VNM စစ်ပွဲအထင်မုံတိုင်းထန်နေတဲ့တော်နတ်ထင်မှာ American စစ်သားနှစ်ဦးပိတ်မိနေခဲ့ပါတယ်။သူတို့အဖွဲ့ကွဲပါကြောင်းအကူအညီတောင်းနေတုန်းပါပဲ။တစ်စားတဘူးဟာတစ်ပင်ဒီကြတဲ့ဆွဲခေါ်သွားခြင်းခံရပါတယ်။ခေါင်းဆောင်ကတနတ်နဲ့ပြစ်ပေမဲ့ဘာကိုမှမထိပဲခြုံပုတ်ထဲကလှုပ်ရှားမှုတစ်ခုကြောင့်ထွက်ပြေးရပါတော့တယ်။အဲ့ဒီနောက်မှာတော့ဒိုင်နိုဆော့တကောင်ခုန်ထွက်လာပြီးသူ့ကိုတပ်ဖြတ်လိုက်ပါတယ်။နောက်နေ့မနက်မှာတော့အမျိုးသမီးတဦးက American စခန်းကိုလာပြီးအတောင်ပန်ပါတဲ့မိစ္ဆာကသူမခင်မွန်ကိုဖမ်းသွားတယ်လို့လာပြောပေမဲ့ဘသူမှမယုံကြပါဘူး။ဖမ်းဆီးရမိတဲ့ရန်သူထရက်ကားတစ်စီးပေါ်ကကွန်တိန်နာတွေထဲမှာအန်ဒရယ်ရှိရဲ့ရေဒီယိုတက်တိကြွမှုတွေကိုစစ်ဆေးတွေ့ရှိရပါတယ်။အခြေအနေတွေရှုပ်ထွေးလာတာကြောင့်ကာနယ်ဂျယ်ရီကိုပျောက်ဆုံးနေတဲ့အဖွဲ့ကိုရှာဖွေဖို့အထူးအဖွဲ့ကိုစေလွှတ်လိုက်ပါတယ်။အထူးတပ်ဖွဲ့ဟာရန်သူစခန်းတစ်ခုကိုစီးနင်းတိုက်ခိုက်ပြီးအကျဉ်းသားတွေကိုကယ်တင်ခဲ့ပါတယ်။အဲ့ဒီနောက်မှာတော့သူတို့ကိုနောက်ထပ်တာဝန်တစ်ခုပေးပါတယ်။အဲ့ဒါကတော့ပျောက်ဆုံးနေတဲ့အဖွဲ့ကိုရှာဖွေဖို့နဲ့အဲ့ဒီမှာထူးဆန်းတာတွေဖြစ်နေတယ်ဆိုတဲ့သတင်းကိုစုံစမ်းဖို့ပါ။အဖွဲ့ခေါင်းဆောင်ဘေကာကိုတော့ဒီတာဝန်အောင်မြင်ရင်သူ့ရဲ့အရင်ကပြစ်မှုမှတ်တမ်းတွေကိုဖြတ်ပေးမယ်လို့ကတိပေးထားပါတယ်။အထူးတပ်ဖွဲ့ဟာရဟတ်ရင်နဲ့တောထဲကိုဆင်းသက်ခဲ့ပါတယ်။တောထဲမှာဆင်းထွက်ကြီးတဲ့ခြေရာတွေကြီးမားတဲ့အတောင်ပံတွေကိုတွေ့ရပြီးငါတို့အမဲလိုက်ခံနေရပြီလို့ရေးထားတဲ့စာအုပ်တအုပ်ကိုလည်းတွေ့ရှိခဲ့ပါတယ်။တတဝါတကောင်ပေါ်လာပြီးဘေးကားကိုဆွဲခေါ်သွားပေမယ့်သူကပြန်လဲခုခံနိုင်ခဲ့ပါတယ်။ရုရှားစစ်သားအဖွဲ့ဟာအမေရိကန်တွေကိုလိုက်လံရှာဖွေနေရင်ဒိုင်နိုဆောတွေရဲ့တိုက်ခိုက်ခြင်းကိုခံရပါတယ်။သူတို့ကဒါဟာအမေရိကန်တွေရဲ့လက်ချက်လို့ထင်နေကြပါတယ်။အထူးတပ်ဖွဲ့ဟာဂူတစ်ခုတည်းကိုရောက်သွားပြီးပျောက်ဆုံးနေတဲ့အဖွဲ့ရဲ့အလောင်းတွေကိုတွေးလိုက်ရပါတယ်။အဲ့ဒီမှာအမွှေးအတောင်ပါတဲ့ဒိုင်နိုဆောအုပ်စုနဲ့တိုက်ပွဲဖြစ်ပွားပြီးအဖွဲ့ကွဲသွားပါတယ်။ဘေကာနဲ့ဘန်တို့ဟာဂူထဲကနေလွတ်မြောက်လာပြီးနောက်မှာတော့ဆိုဖီယာဆိုတဲ့ရုရှားသိပ္ပံပညာရှင်အမျိုးသမီးနဲ့ဆုံခဲ့ပါတယ်။သူမကသူတို့ကိုသူတေသနာစခန်းစီခေါ်သွားပြီးအဖြစ်မှန်ကိုရှင်းပြပါတယ်။ရုရှားစစ်တပ်ကအမေရိကန်ကိုကျူးကျော်ဖို့အတွက်အခြေအနေရဖြတ်ကျော်လန်းကြောင်းဖောက်ဖို့ကြိုးစားရင်းမှားယွင်းမှုဖြစ်ကအတိတ်ကဒိုင်နိုဆောတွေလက်ရှိကာလတွေရောက်လာတာဖြစ်ကြောင်းသိလိုက်ရပါတယ်။ကြံလက်အထူးတပ်ဖွဲ့ဝင်တွေဟာလည်းရုရှားစစ်သားတွေနဲ့တိုက်ပွဲဖြစ်နေတော့ဒိုင်နိုဆောတွေရဲ့ကြားဖြတ်တိုက်ခိုက်ခြင်းကိုခံရပြန်ပါတယ်။ဒီတိုက်ပွဲမှာကီးစ်တန်ရာပြင်းထန်စွာရရှိသွားပါတယ်။အားလုံးဟာဆိုဖီယာရဲ့တုတေသနာစခန်းမှာပြန်ဆုံးကြပေမဲ့ဒိုင်နိုဆောတွေကစခန်းကိုဝိုင်းလိုက်ပါတယ်။ဒဏ်ရာပြင်းထန်နေတဲ့ကီးစ်ကတငယ်ချင်းတွေလွတ်မြောက်ဖို့အတွက်စခန်းထဲမှာပင်လက်ပစ်ဘူးနဲ့ကိုဖောက်ခွဲပြီးဒိုင်နိုဆောတွေကိုဟန့်တားပြီးအသက်ပေးသွားပါတယ်။ကြံရစ်သူတွေဟာရုရှားတို့ရဲ့နောက်ထပ်စခန်းတစ်ခုမှရှိတဲ့စိတ်ရရနာကိုဖျက်ဆီးဖို့ဆုံးဖြတ်လိုက်ပါတယ်။စတိုဗယ်ဟာစိတ်တန်ရာနဲ့ရန်သူတွေကိုခုခံရင်အသက်ပေးသွားပြန်ပါတယ်။နောက်ဆုံးမှာတော့ဘေကာနဲ့အဖွဲ့ဟာရုရှားစခန်းကိုရောက်သွားပြီးဒိုင်နိုဆောတွေရဲ့ဖျက်ဆီးမှုကြားထဲမှာစိတ်ရရနာကိုဖျက်ဆီးနိုင်ပါတယ်။ဒါပေမဲ့ဒီတိုက်ပွဲမှာအဖွဲ့ဝင်တော်တော်များများနဲ့ခေါင်းဆောင်ဘေကာပါတည်ဆုံးသွားပါတယ်။နောက်ဆုံးမှာတော့ကာနယ်ဂျယ်ရီကိုနဲ့အဖွဲ့ရောက်လာပြီးကြံရစ်သူတွေကိုကယ်တင်နိုင်ခဲ့ပါတယ်။ဒါပေမဲ့ဆိုဖီယာကစိတ်ရရနာကိုဖျက်ဆီးလိုက်ပေမဲ့ဒိုင်နိုဆောတွေဟာတောအပြင်ဘက်ကမ္ဘာအနှံ့ကိုပြန်နှံ့သွားပြီးချစ်ကြောင်ဒါကကမ္ဘာကြီးအတွက်အန်ဒီရဲ့ဆိုးကြီးချစ်လာတော့မယ်လို့တတိပေးလိုက်ပါတော့တယ်